မင်္ဂလာပါကျွန်တော်အောင်ကြည်သစ်ပါကျွန်တော်ခုဖတ်ပြမယ့်စာအုပ်ကတော့ဆရာမောင်ပေါ်ထွန်းရေးသားတဲ့လူဝင်စားသစ်သားရုပ်ကလေးပီနူချီယိုဆိုတဲ့စာအုပ်ကိုအပိုင်း၈ဖြစ်ဆက်လက်ပြီးတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာနားဆင်ကြည့်ကြပါဦးအခန်း29ခွေဘလူးကြီးလိုက်ခံရခြင်းပင်လယ်ကမ်းကြီးကိုရောက်လာတဲ့အခါပီနူချီယိုကပဝန်းကျင်တစ်ခုလုံးကိုမျက်လုံးကစားကြည့်လိုက်တယ်ဒါပေမဲ့ငမန်းဆိုတာကိုလုံးဝမတွေ့ရဘူး။ပင်လယ်ပြင်ဟာမှန်သားပြင်ကြီးလိုညညာပြန့်ပြုတ်နေတယ်။ကဲဘယ်မှာလဲမင်းတို့ပြောတဲ့ငမန်းကြီး။ပီနူချီယိုကသူ့အပေါင်းအသင်းတွေဘက်ကိုလှည့်ပြီးမေးလိုက်တယ်။သူမနှက်စာစားဖို့ပြန်သွားပြီနဲ့တူတယ်ကွာ။တယောက်ကပြောပြီးတဟားဟားနဲ့ရဲနေတယ်။နောက်တယောက်ကလည်းဒါမှမဟုတ်တည်တမောပြန့်အိတ်တာဖြစ်မယ်ကွာလို့ပြောပြီးဟာတရဲနေပြန်တယ်။သူ့အပေါင်းအသင်းတွေကအဲ့ဒီလိုပြောင်ချိုချိုနဲ့ဟာတိုက်ရဲနေကြတော့ဒီကောင်တွေတော့ငါ့ကိုမလိမ့်တဲ့ဘက်လောက်တာပဲလို့တွေးမိပြီးပီနူချီယိုဟာအလွန်ဒေါသထွက်သွားတယ်။ဒါနဲ့သူကစိတ်ဆိုးမှန်ဆိုးနဲ့မေးလိုက်တယ်။ဟေးမင်းတို့ငါ့ကိုလိမ့်ပြီးခေါ်လာတာမဟုတ်လား။ဒါဆိုမင်းတို့ကငါ့ကိုတမင်ရွေချက်နဲ့ခေါ်လာတာပေါ့ဟုတ်လား။ဟုတ်တာပေါ့တငယ်ချင်းဟာသိဟုတ်တာပေါ့။ကလေးတွေအားလုံးကတံပြန်ပြန်ပြုတ်လိုက်ကြတယ်။ကဲစူပါဦးဘလူရွေချက်လေတို့ကမင်းကိုကြောင်းပြစီခြင်းလို့တမင်ခေါ်လာတာနေတိုင်းအချိန်မမှန်ကြောင်းသွားပြီးစာကြက်နေရာကိုမင်းကမပြင်းဘူးလားပြမန်းခံပြီးစာရီကုန်းကြက်နေရာကိုမငင်းငွေဘူးလားငါဘာသာကြိုးစားတာမင်းတို့နဲ့ဘာဆိုင်လို့လဲဟာဆိုင်တာပေါ့ကွာတိတ်ဆိုင်တာပေါ့မင်းကအဲ့ဒီလိုတိတ်ပြီးကြိုးစားနေတော့ငါတို့ကဆေးရရှိရောက်တော့အလကားကောင်ကြီးဖြစ်နေတာပေါ့ဘာဖြစ်လို့လဲ။ဘာဖြစ်ရမှာလဲ။ကြိုးစားတဲ့အကောင်တွေရှိနေတော့တို့လိုမကြိုးစားတဲ့အကောင်တွေကိုဆရာကပြစ်နေပြစ်တော့တာပေါ့။တို့ကအနေမခံခြင်းဘူးကွာ။တို့မှလည်းတို့မှနာရှိတာပဲ။ဒါဖြင့်မင်းတို့ကျင်နေအောင်ငါဘာလုပ်ပေးရမှာလဲ။တခြားဘာမှလုပ်เสียမလို့ဘူး။မင်းကတို့လိုတို့လိုက်လို့ရင်ပြီးတာပဲ။ကြောင်းမတက်နဲ့စာမတင်နဲ့ဆရာစကားနားမထောင်နဲ့။အဲ့ဒါတွေဟာတို့ရဲ့အကြီးဆုံးရန်သူကြီး၃ယောက်ဖဲကွာတကယ်လို့ငါကြောင်းတက်မယ်ဆိုတော့မင်းတို့ဘာလုပ်မှလဲအဲ့ဒါဆိုရင်မင်းနဲ့တို့နဲ့အဆက်ပြတ်ပြီပေါ့အခွင့်သာရင်မင်းကိုတို့ကဆန့်ကျင်တိုက်ခိုက်မှာပဲအင်းမင်းတို့ကတော့တကယ်ရည်စရာကောင်းတဲ့အကောင်တွေပဲဒီခါသူတို့ထဲကအကြီးဆုံးကူလီတယောက်ကရှစ်တူလာပြီးဟေ့ပီနူရှီယိုစကားကိုကြည့်ပြောပါကွာမင်းကတို့ကိုအနိုင်ယူလို့မရပါဘူးကွာမင်းကတို့ကိုမကြောက်ဘူးဆိုရင်တို့ကလည်းမင်းကိုထဲတောင်မတွက်ဘူးသိရဲ့လားမင်းကတယောက်ထဲတို့က9ယောက်တောင်မှာကွာဒါဆိုမင်းတို့ကမကောင်းဆိုးက9ယောက်ပေါ့ဟုတ်လားဟာဟာဟာပီနူချီယိုကတရေရေရေလိုက်တယ်အမေမင်းကတို့ကိုစိုးကားရဲပေါ့လीဟုတ်လားဟေ့တငယ်ချင်းတို့ကြားတယ်မဟုတ်လားဒီကောင်ကတို့ကိုမကောင်းဆိုးက9ကောင်းနေကွာဒါတို့ကိုစော်ကားတာပဲမခံနိုင်ဘူးကွာကဲပီနူချီယိုမင်းတို့ကိုပြန်တောင်းမှန်ကွာနို့မဟုတ်ရင်တော့မင်းတက်တာမှမဟုတ်ဘူးဟီဟီပီနူချီယိုကသူ့နှာခေါင်းကိုလက်ညှိုးနဲ့ပုတ်ပြီးပြက်ချော်ချော်လှုပ်ပြလိုက်တယ်ဟေးကောမင်းမနှောင်းနဲ့ကွာဟီဟီမင်းနာတော့မယ်နော်ဟီဟီမင်းနှာခေါင်းကျူးပြီးအိမ်ပြန်ရလိမ့်မယ်နော်ဟီဟီကဲကွာဒီလောက်တောင်ကောင်းပါရဲ့ကောင်ဟီးဟီးလုံးလုံးဒီလူနဲ့တခြားကလေးတွေကသူ့ကိုဝိုင်းထူကြတော့အခြေအနေကတကယ်ပဲရံပွဲကြီးတစ်ပွဲဖြစ်သွားတော့တာပေါ့ရံပွဲကြီးဆိုပေမဲ့ပီနူချီယိုကတယောက်တည်းသူတို့ကအများကြီးအများနဲ့တယောက်ထိုးတက်ရတာဘယ်လွယ်ပါမလဲဒါပေမဲ့ပီနူချီယိုကသူတို့ကိုလုံးဝမမှုဘူးတတိရှိရှိနဲ့ပြန်ပြီးခုခံထိုးတက်တယ်သူကခြေရောလက်ပါအသုံးချပြီးလင်းလင်းမြန်မြန်ထိုးသက်ရှောင်တိန်နေလင်းမြန်မှာကြောတဲ့သူ့ခြေတော့တန်ကိုမခံနိုင်လို့တစ်ဖက်ရန်သူတွေနောက်ကိုရှဲ့ကုန်ရတယ်သူတို့တကူလုံးမှလည်းညုံမဲမဲဒဏ်ရာတွေနဲ့ပြည့်လို့ပေါ့သူတို့ဟာပီနူချီယိုရဲ့အနာကိုကက်လို့မရနိုင်တဲ့အခါတွေ့ရပစ္စည်းတွေနဲ့ကောက်ပေါက်ကြပြန်တယ်မတက်တာတော့တဲ့အဆုံးသူတို့မှပါလာတဲ့ကျောင်းသုံးစာအုပ်တွေနဲ့ဝိုင်းပေါက်ကြတယ်ဒါပေမဲ့ပီနူချီယိုကမျက်စိလင်းပြီးလျှက်တစ်ပြက်ရှောင်တိန်နေတာကြောင့်စာအုပ်တွေကသူ့ကိုမထီပဲအကုန်လုံးပင်လေတဲ့ကြကုန်ကြတယ်အဲ့ဒီအခါမှာရေတွေကငါးတွေကစာအုပ်တွေကိုစားစရာမှတ်လို့
ये में ना भी मगु कौन भी उठे ला जा रहे तभी मैं सब गुरी गुट कहीं ना कहीं कैसा चीबी पाया तो मामा टूटो ठी सारी का तू सानी जा सारी लोग मगाऊ मावू सुबी मैं ना शो में मैंने पहले तो आ जा रहे पीनी शो ने लुबी गली दूरे बियां घर बियां ठोचे नहीं जा रहा मा कन्हैजी टिकाऊ तंग सब गुटे ला भी ले जाऊं ना गुएजी ने ओ बियो लाइ हे लुमा गली शेदांग आ जा लाइ जा เจ้านาคลีรีแจ่มชิ่นอธินาระเดกว่าไอ้นี่ก็ปีนูชิวก็มะคันลีซ่าอมูยาเนี่ยเฮ้มะไสแน่ลูกนี่วินมะชุ่งเนี่ยขะมะบาตาขะมะอตานีซ้ํามาขะมะเลจองกวยเนี่ยกูซี้ตั้วกูปีเอซี้ตั้วไอ้นี่ซ้ํามาลูเปลี่ยนเปล่าไล่เดไอ้นี่เฉยมาปีนูชิวเนี่ยซาวดิเมียจีบ่เปลี่ยนเจ๋นเนี่ยเมียก็ลูซูคลีรีก็ไอ้นี่ซาวดิก๊อกอยู่ปีปีนูชิวกูเป็ดปอกจาเปียนเนี่ย ကလေးတယောက်ကသူ့ဒီနဲ့ချုပ်ထားတဲ့ကတ်တူပုံတင်ချာစာအုပ်ထူးခြင်းနဲ့ပြီးနူချီကိုတခါတဲ့အလဲထိုးပြီးတအားပြစ်ပေါက်လိုက်တာပြီးနူချီကိုမထီပဲသူတို့လူတယောက်ရဲ့ခေါင်းကိုသွားမှန်းနဲ့ဒါနဲ့အဲ့ဒီကလေးကအမလီသေးပါပြီဗျလို့တစ်ချက်တော့ဩပြီးတောင်းမြင်မို့ဘုန်းကနေလဲကြသွားတော့တယ်သူတို့လူတယောက်လဲကြသွားတာမြင်လိုက်ရတော့လူစုကလေးတွေဟာကြောက်လန့်ပြီးခြေဝါးနဲ့တင်မှာတသားတဲ့ကက်နေအောင်တ
နေရာမှာပဲရက်ကြံရစ်တယ်။ဒါပေမဲ့သူကိုယ်တိုင်လည်းတော်တော်ကြောက်သွားမိတယ်။ကြောက်ရွံ့နေမှာကဘူး။တောင်ပြင်ပေါ်လဲနေတဲ့လူစုကလေးကလည်းတော်တော်တနာသွားမိတယ်။ဒါနဲ့သူဟာအချိန်ဖြုံးမနေတော့ပဲရေဆက်ကပြည့်စင်သွားပြီးလက်ကင်မွားကိုရေစွတ်ပြီးတော့ပြန်ပြေးလာပြီးလူစုကလေးရဲ့နှထင်းတွေကိုရေဘက်တိုက်ပြီးတယ်။ရေဘက်တိုက်ပြီးရင်ကငိုယူပြီးလူစုကလေးရဲ့နာမည်ကိုလည်းအဆက်မပြတ်ခေါ်နေတယ်။ယူချင်းယူချင်းမျက်လုံးဖွင့်ကြည့်ပါစကားပြောပါဦးကွာမင်းကငါရိုက်တာမဟုတ်ပါဘူးကွာငါပြောတာယုံပါတကယ်ပါငါရိုက်တာမဟုတ်ပါဘူးမျက်လုံးဖွင့်ပါဦးတငယ်ချင်းမင်းဒီအတိုင်းဖြစ်နေရင်ငါဘယ်လိုလုပ်နေရမှာလဲငါဘယ်လိုလုပ်ပြီးအိမ်ပြန်ရမှာလဲမိမိကိုဘယ်လိုလုပ်ပြောရမှာလဲငါတော့ဒုက္ခပဲဘယ်သွားနေရတော့မှာလဲတကယ်တော့ငါမားတာပါပဲသူတို့စကားနားထောင်မိတာအကြီးအကျယ်မှားတာပဲငါငါကြောင်းဆက်သွားလိုက်ရင်ဒီအဖြစ်မျိုးနဲ့ကြုံရမှာမဟုတ်ဘူးဒါကြောင့်ဒီကောင်းလေးနဲ့လုံးဝမပေါင်းဘူးဆရာနဲ့မိမိတို့ကအမြဲတမ်းသတိပေးခဲ့ကြတာအခုတော့ငါကသူတို့စကားနားမထောင်ခဲ့လို့ဒုက္ခကြောက်ရပြီဖះဖះငါတို့ဘလို့လို့ရမှန်းတော့မသိတော့ပါဘူးပီနူချီဟာသူ့ကောင်းကိုသူ့လက်နဲ့အစမပြတ်ထုပြီးအဲ့ဒီလူငုံကြီးနေရှာတယ်အဲ့ဒီအချိန်မှာနောက်ကခြေတန်းလူလူကြားလာတဲ့လက်ကြည့်လိုက်တော့ရဲသားနှစ်ယောက်ကိုရုတ်တရက်တွေးလိုက်ရတဲ့ဟစ်ကောင်လေးမင်းတို့ဘာဖြစ်နေကြရတာလဲကျွန်တော်တငယ်ချင်းကိုကူညီနေတာပါခမညာသူတခုခုဖြစ်နေတယ်ထင်တယ်ဟုတ်လိမ့်မယ်ခမညာအဲ့ဒီအခါရဲသားတစ်ယောက်ကယူချင်းကိုအနိကငုံကြည့်လိုက်ပြီးဟုတ်လိမ့်မယ်မဟုတ်ဘူးဟုတ်ကူဟုတ်တယ်ဟောဒီမှာနှထင်မှလည်းဒဏ်ရာကြီးနေဒါဘသူကြောင့်ဖြစ်တာလဲကျွန်တော်ကြောင့်မဟုတ်ပါဘူးခမညာပီနိုချီယိုကတွန်းတုံရင်ရင်နဲ့ပြောလိုက်တယ်။မင်းကြောင့်မဟုတ်ရင်ဘသူကြောင့်လဲကွာ။ကျွန်တော်ကြောင့်မဟုတ်တာအမှန်ပါခင်ဗျာ။ဒါနဲ့ဒီဒီယန်ကဘာနဲ့ရိုက်တာလဲ။ဒီစာအုပ်နဲ့ပါခင်ဗျာ။ပီနိုချီယိုကတင်ချစာအုပ်ကိုကော့ယူပြီးရဲသားကိုပြလိုက်တယ်။ဒီစာအုပ်ကဘသူစာအုပ်လဲ။ကျွန်တော်စာအုပ်ပါခင်ဗျာ။ဒါဆိုရင်ပြီးနေတာပဲ။တခြားဘာမှပြောစရာမလိုတော့ဘူး။ကဲထစကန်းလိုက်ခဲ့။โอ้ดาบิเม่จโนเฮ้เล่แกบาซูดาบิเม่จโนมาบ้ามาอเป็ดมิชิเฮ้กองงาค้อนี่เล่แกดาเนเยด้าริกาไอ้นี่ญากะถั่วมะตวากินอนีญากะยีหลุต้าริกูโคบีเปียวเดดันยายะนี่เดกะลีกูยัวเดโคตวาบีปิสุทาบามะแนจะมาจโนรุลาแกเมไอ้นี่นอกบีนิวชิวเบกกูเล่บีอเม่งเป้ไลเดเฮ้ฉีแดเมียนเมียนชะဒါနဲ့ပီနူချီယိုကရဲသားတွေရှိကနေပြီးရွာဘက်ကိုသွားတဲ့လမ်းအတန်းလျှောက်လာခဲ့တယ်။သူ့စိတ်ထဲမှာတော့ဝီဝဲမရဖြစ်နေရတာပေါ့။ငါနိုးနေတာမှဟုတ်ပါရဲ့လား။အိပ်ပြုံနေရင်အိမ်မက်မှတ်နေရများလားဆိုပြီးဘလို့မှမတွေ့တော့အောင်ဖြစ်နေမိတယ်။သူဟာရှက်ကလည်းအလွန်ရှက်မိတယ်။စိတ်ထဲလည်းလွန်ကျမိတယ်။မျက်လုံးတွေကရီဝဲပြီးကြိလိုက်တိုင်းမှုန်သွားနေတယ်။ခြေထောက်တွေကတုံးနေလို့မနဲ့ကြိုးစားပြီးလမ်းလျှောက်နေရတယ်။ဒီကြတဲ့အခုလူရဲသားနှစ်ယောက်အကြမ်းမှာညှက်ပြီး
Netamigli enshi gada piasau doa me suino. Tira te busuro ma velu dubi. A chije chowlan doa mire. Tilune druha. Yare wina gejare. Eri chima, living che yuri ya wila dajong. Binu chuya komoga otogli. Lire ma lumba doare. Dane duga. Chino to toko biazi kamialu. Dauman like de. Yedaga. Yemian dogalu, yo like de. Dane binu chuha. Yedari naga trelabi. Otogu doago de. Dame duga otogu komum somewhere. Pazane gabi. Bin levegu din tobi lagero de. Yedari ga binu chu no like pambu. Mulejong diade kama. Quibluji look be like de. Eri quibluziga. Quibi verama. Suyani de quipilu. Debi bimianre. Binu chuha. Bibi in bein. Subi nide. Quijigale noga be line de. A chini giararo. Quijiga binu chute. Chidone de lube. Dame me shigu to do young de binu chuguro. Lammi me devu. Lamavoga yo de danjaro. Luriga brimbo di punbi, gijare. The chule, lamo di twetjijare. Tabi met druga, mingu, de guguero, miau. Ye, ye, lope, minjayadre. Pabjelule, suro, binu chune, quiblu jiru. Da bini jarajan. Drunoga puni to turn on tani agu. Dilune majagimabe. Binu chio, quiblu jiba. Mingu loma, jagu, dorodre. Canesashe. Napan by doing, me can yabi. Pinuchiwa, dalubi, do you do them pila gayinga? The fibine a mosubi, chigun le banjala gede. Do not go lila de quibluji, a liduru gale, milu migin pilare. Quiji momo bamane, the shudan gudong, chani yabi de. Tavi met over de eh. Billy gunnet demon widow. Majagin yodome. Do a say good dimji, subji lagede. Dilune Ganji Yizagule Yao, Pebio Gomle, Tare Bineregu Adum Biro, Pagon Kunaida, Doro Lenanti Yaudre. Majagi Mave Quibulujile, Yiza Yaulabi, Binuchiu Kundulu, Yiret Akunchalide, Tabime Gansujino, Tukumia Binuchiulu Yimagure Shabu, Dajan Duha, Hiwoman Nakompobi, Chiledi Yagan Yagane Gukani, Tabime Edilu Gukali. Tuguga jiren nimyogli pshinire. Tu biambola re kama, tu mye lungjiriga jutra domade, jutra nibi. Bazagale, te ore okonire. Ma yene nibi, yene nibi. Yene yin dirobo. Doro uwegu yaunire, binu chiuga lampio laide. Binu chiu, ngagu kebao, ngagu kebao. Kwebluziga erilu keba gubane oniro. Binu chiuga tanazi pibo lamide. Dane duga nagu lebi biolide. Chinogu bluma dokama bibusuin. Kamia dagu geme. Kri bimla. Bivare, bivare. Mimia loba. Nagu the nava o. Kana jaying at the arome. Binishua cannot do any biroma. Turbahu gunizia jolaye. Peroma noxam madimazine. A mianzo guni labalu. Tupi mjena somali shiri sagagu. Tuabi driamide. Tane dua, chimpiomuni robe, a little rusigu, kuduabi, amigu lenapane sugambi, lamagu sway you lagere. Gambo yodo, quibluziha, gongono mianna chabu, sangan yi miaji dautarajan, tuba jiga, bolonjilu pangani de, quibluzi at the gu geze layabime, binuchuga, quiji a grigu, loma yungu, tajan dua, penlegu biancum sembi, quijigu no so like de. แกไม่สวยจีสิฉันนั้นน่ะนะเปลี่ยนตัวไปแล้วเจซูอัญญาจีติมาเลยปีนูชิโอมินเจซูงัดตะมะเมยบ่าวเอดีนอกดอปีนูชิโอฮาเสร็จแล้วพี่กูก็ถั่วขวาละเกเรดาใบแม้กั้นจีเนี่ยวูวีกูไม่กูเว้กั้นหมี่ยวน่ะแก่พี่กูละเกเรดอกกะลีกูละพี่เรเนาะตองกั้นซะกูจี้ไล่เดะคาจ๊อกซองนี่จ้ากะหล่านก้องตะคู่กูเมียนไล่เดหล่านก้องเดะกะแลมีกูรีอเมียนตั้นพี่ถั่วนี่เด ဒီခါသူကငါတော့လုံုံစိတ်ချရတဲ့နေရာရောက်လာပြီလို့တွေးပြီးအတက်တွားတယ်ကြီးရတာတော့လိုင်ကောင်းထဲမှာမိဘုံရှိဘုံရတယ်ဒါဆိုရင်တော့ဟန်ကြတာပဲအချမ်းပြေမိလုံပြီးအဝတ်တကူလဲချောက်မိခင်လို့ရတယ်အဲ့ဒီနောက်တော့ဘလူဖြစ်လာအောင်မသိသေးဘူးနောက်ခါလာနောက်ခါစည်းပေါ်လေတူကူသူအဲ့ဒီလူပြောပြီးတော့ကြောက်ဆောင်ရှိရကိုကူးခက်လာခဲ့တယ်ဒါ
다음에 애리로 국회 라로마베 뜨거가 유리가 더 피비네 민우 민우 떼라비 뜨고 땅감하고 뺀데나이데 애리마 두하 저완나 트럭비메루 로비메 메야로바우 나오자 도와비 밥실로래 서로 두하 라인공네 메야쾌 이야마 나판 바지르 쿠레우 혀도와라고 바지르마 아지이데 유엔묘묘 시레 나리야 아떼루비 용간니자다데 애리 나묘송 자레 민우 추글이 혀도와로 벨루니메레 서라 신사루다 찌자비요 애리 쳔마베 아유 수수네 쩌우시야 꽝나레 땅가데지디요 라인공네가 트럭라게데레 땅가데지의 꽝가스베니가 유유스베모호페 တည့်ရစိန်ကိုအထက်ထက်ဖုံးအုပ်ထားသလိုဖြစ်နေတယ်ပြီးတော့သူတကူလုံးမှာရောမျိုးလုံးတွေပါစိတ်နေကြတယ်မိုးစိမ်မွေးတွေကလည်းအားလုံးစိတ်နေပြီးမြေကြီးကိုထွေးလို့ကမှန်ဖြစ်နေတယ်သူကကြည့်ရတာလူတယောက်နဲ့မတူပဲအေးရမပုတ်တင်ညူကြီးတကောင်လိုထင်ရတယ်တန်ခါတဲ့ကြီးဟာပတ်ကြီးကိုရေတဲ့ကအားရဝန်တာဆွတ်တင်လိုက်ပြီးဟာဖယားမတာပဲကွာဒီနေ့တော့ငါးဒီဘက်ကောင်ဆားရတော့မှာပဲလို့ဟောပြောလိုက်တယ
ော်လည်းငါမဟုတ်တာဖះမရပဲလို့သူ့ကိုယ်သူတူတူပြောလိုက်တယ်ဒါနဲ့တငါသေးကြီးကပိုက်ကူရေတွေကဆွဲတင်ပြီးလှိုင်ကောင်းနဲ့သေယူလာခဲ့တယ်လှိုင်ကောင်းထဲမှာမှောင်မဲနေတယ်မိကူတွေကလည်းဦးလို့လှိုင်ကောင်းအလင်မှာတော့စီအပြင်းနဲ့ဒေအိုးကြီးတလုံးကိုမိကူဖို့တင်ထားတယ်စီညုံနဲ့ကမှုန်းနေလို့အသက်ရှူလို့တောင်မရဘူးတဲ့ကဲငါတွေကတော့အော့တိုက်နေတာပဲဘာငါတွေပါတယ်လဲကြည့်ရအောင်မယ်တငါသေးကြီးကအဲ့ဒီလိုပြောပြီးပိုက်ထဲကငါတွေကိုတဆုပ်ပြီးတဆုပ်လက်နဲ့ကျုံယူပြီးအနားကရင်မရှိတဲ့စီပန်းကြီးတွေကိုပြစ်ထည့်တယ်။နောက်ဆုံးသူ့လက်ထဲမှာမီနီချူကလေးရက်ကန်ရက်ကန်နဲ့ပါလာတဲ့အခါတငါသေးကြီးဟာမျက်လုံးမျက်စံပြုတ်ပြီးအံအားကြီးတင့်နေမိတယ်။ဖယားကြီးဒီငါကဘလို့ငါပါလဲ။ဒီငါမျိုးငါတသက်မှာတခါမှမမြင်ဘူးပါဘူး။အဲ့ဒီနောက်သူကမီနီချူကိုဖင်မြန်ကောင်းမြန်လှမ်းကြည့်ပြီးတော့အင်းဒီကောင်ကဤကဏ္ဍတော့ပင်လေကဏ္ဍဆိုတာထင်ပါရဲ့လို့ပြောလိုက်တယ်အဲ့ဒီခါမှာဘီနူရှူကသူ့ကိုပင်လေကဏ္ဍလို့ပြောရမလားဆိုပြီးစိတ်ဆူးဆူးနဲ့ပြန်ပြောလိုက်တယ်ခမရဘလို့ပြောတာလဲဗျကျွန်တော်ကပင်လေကဏ္ဍမဟုတ်ဘူးခမရမသိရင်ကျွန်တော်ပြောပြမယ်ကျွန်တော်ကယုတ်သီးယုတ်ကလေးပါဗျအမေယုတ်သီးယုတ်ကလေးတည်းလားယုတ်သီးယုတ်လေးဆိုတာကျုပ်တသက်မှာတခါပဲမြင်ဘူးသေးတယ်เอ้มาซ้าพูดเนี่ยงาတော့ซ้าရတော့มาပေါ့ဟဲ့ဟင်ကျွန်တော်ကိုซ้าမယ်ဟုတ်လားကျွန်တော်ကငါမဟုတ်ပါဘူးလို့ပြုတ်ပြီပဲကျွန်တော်ဟာခမရတို့လို့စကားပြောတာခမရမတွေ့ဘူးလားအေးဟုတ်ပါရဲ့မင်းကစကားပြောတဲ့ငါဆိုတော့မင်းကငါကလေးဆဆတော့လို့ရမှာပေါ့ခမရဘာကိုစူးလို့ရလဲမင်းကထူးဆန်းတဲ့ငါမဟုတ်လားအဲ့ဒီတော့ငါကမင်းကိုတခြားငါတွေလို့အပေါ်သားချက်ဆလို့မဖြစ်ဘူး။ကဲမင်းကဘလို့ချက်ခံနေတယ်လဲ။စီနဲ့ကြော်တာကြိုက်သလား။ဒါမှမဟုတ်ခင်းညင်စီနဲ့ချက်တာကြိုက်သလား။မင်းဆန္ဒရှိတာကိုပြောစမ်း။ကျွန်တော်ဆန္ဒကိုပြောရရင်ကျွန်တော်အိမ်ပြန်ညင်နေ။ကျွန်တော်ကိုပြန်လွတ်ပါ။ဘာလဲ။မင်းကငါ့ကိုနောက်နေရလား။အခုလို့ရှာရှာပါပါငါတော့ကောင်ကိုငါကချက်မစားပဲပြန်လွတ်ပြရမှာလား။ရတော့ရခဲလာတဲ့အခွင့်အရေးကိုလုံးဝလက်လို့မခံနိုင်ဘူးကွာအဲ့ဒီတော့မင်းဟောင်ဟာတခြားငါးတွေနဲ့အတူရောပြီးချက်စားမယ်အဲ့ဒါဆိုရင်မင်းအနေနဲ့လည်းအခမ်းရမခက်ဘူးအများနဲ့ဆိုတော့ပြောစရာတောင်ကောင်းသေးတာပေါ့မဟုတ်ဘူးလားဒီစကားကြားရတော့ဘီနူချီဦးလေးဟာဝမ်းနဲ့ပက်လက်နဲ့ငိုရိုးပြီးတောင်းမှရှာတယ်ကျွန်တော်ကိုချက်မစားပါနဲ့ခမညာကျွန်တော်ကိုအသက်ချမ်းသာပေးပါဘီနူချီဟာအဲ့ဒီလိုအော်ဟင်းငရှင်းတကောင်လို့ထွန်းထွန်းလူပြီးရုန်းကန်နေရှာတယ်ဒီခါတငါသေးကြီးကနှွေတပင်ကိုယူပြီးပီနူချီယိုရဲ့ခြေလေးလက်တွေကိုကိုနဲ့စီချီးပြီးတခြားငါးတွေရောက်နေတဲ့စီပိုင်းနဲ့ပြစ်ထည့်လိုက်တယ်။အဲ့ဒီနောက်တငါသေးကြီးဟာဂျုံမုံထည့်ထားတဲ့တစ်သားခွက်ထဲမှာငါးတွေအလုံးကိုဂျုံမုံနဲ့ရော့ပြီးနေတယ်။ပြီးတော့ပော့ပော့ဆူးနေတဲ့စီအိုးတွေကိုဒကောင်စီပြစ်ထည့်လိုက်တယ်။ဒီလိုနဲ့တခြားငါးတွေအလုံးကိုစီအိုးတွေထည့်ပြီးတဲ့နောက်ပီနူချီယိုလည်းရောက်လာတော့တယ်။ဒီခါပီနူချီယိုဟာတရားမှကြောက်လွန်းလို့အသက်တောင်မရှူနိုင်သလိုဖြစ်နေတဲ့တငါတဲ့ကြီးဟာပီနူချီယိုကိုဂျုံမုံနဲ့သုံးလေးချိန်ထက်ပြီးနေလိုက်တယ်တကူလုံးဂျုံနှစ်တင်နဲ့နှံ့ပြီးတမသွားတော့မှပီနူချီယိုခေါင်းကကိုင်းပြီးအခန်း29
ခွေးဘလူးကြီးကအသက်ကယ်ခြင်းအဲ့ဒီလိုတငါတယ်ကြီးကပြင်းဥချူခေါင်းကကန်ပြီးစီဦးရဲထက်မလို့လဲလှုပ်ရောငါကြောင့်နဲ့ရတာကြောင့်လိုင်ကောင်းတဲ့ကိုခွေးကြီးတကောင်ဝင်လာခဲ့တယ်ဟဲ့ခွေးထွက်သွားစမ်းဂျုံမုံလူးလူးနဲ့ပြင်းဥချူကိုတန်းလန်းကြီးကန်ထားတဲ့တငါတယ်ကြီးကခွေးကြီးကိုစိတ်ဆိုးမှန်ဆုံးနဲ့မောင်းထုတ်တယ်ဒါပေမဲ့ခွေးကြီးကိုကြည့်ရတာတော်တော်အစာငတ်နေပုံရတယ်သူဟာပြန်ထွက်မသွားသေးပဲဟိမ့်ဟောက်ပြီးအမင်းတနန်နန်နဲ့လုံနေတယ်ဒီခါတငါသေးကြီးကထပ်ပြီးမောင်းထုတ်ပြန်တယ်ဟိကောင်ငါပြောနေတာမကြားဘူးလားထွက်သွားပါဆိုနေမှဒါပေမဲ့ခွေးကြီးကထွက်မသွားဘူးတငါသေးကြီးကိုတွားဖြတ်ပြီးမန်တပီပီနဲ့အခန်းနေတယ်အဲ့ဒီအချိန်မှာလီတန်လောက်သာကြားရတဲ့အတန်ကလေးတန်ပေါ်ထွက်လာတယ်ကျွန်တော်ကကဲပါအောင်အလီဒိုလိုခမည်းမကဲရင်ကျွန်တော်စီကြောခံရပါတော့မယ်လီတန်လည်းကြားလိုက်ရောပီနိုချူရဲ့အတန်ပဲဆိုတာခွေးကြီးအလီဒိုလိုကချက်ချင်းမှတ်မိသွားတယ်စကားပြောတဲ့ငါတငါသေးကြီးလက်ထက်ကဂျုံမုံလူထားတဲ့ထုတ်ထက်ကပေါ်ထွက်လာတာကြောင့်ခွေးကြီးတော်တော်အံ့ဩသွားတယ်ဒါနဲ့ခွေးကြီးကဘယ်လိုလုပ်တယ်မှတ်တယ်လဲဘယ်ပြောကောင်းမလဲတခါတည်းခုံအုပ်ပြီးကျုံမို့တုတ်ထားတဲ့အထုပ်ကိုအတင်းဆွဲဟပ်ပြီးတော့လိုင်ကောင်းတွေကအတင်းထွက်ပြေးသွားတော့တယ်ဒီအခါတငါသေးကြီးဟာအကြီးအကျယ်ဒုက္ကံပြီးခွေးနဲ့ကြီးနောက်ကအတင်းပြေးလိုက်လာခဲ့တယ်ဒါပေမဲ့အတော်ကလေးပြေးလာခဲ့တဲ့နောက်ချောင်းတစ်ခုကိုဆိုးလာတာကြောင့်ခွေးကြီးကိုလက်လျှော့ပြီးအင်ကူပြန်လာခဲ့တော့တယ်ခွေးကြီးအလီဒိုလိုဟာရွာဝင်လမ်းမကြီးကိုရောက်လာတဲ့အခါပီနူချူကိုမြေကြီးပေါ်မှာအသာချလိုက်တယ်အဲ့ဒီအခါပီနူချူကခမည်းကိုကျွန်တော်ဘလူကျေးဇူးတင်ရမှန်းတော့မသိတော့ပါဘူးခမညာလို့ပြောလိုက်တယ်ငါ့ကိုကျေးဇူးတင်စရာမလိုပါဘူးကွာမင်းကငါ့အသက်ကိုကယ်ခဲ့ဘူးလို့ကျေးဇူးပြန်ဆက်တာပါမင်းသိတဲ့အတိုင်းလူဆိုတာတဦးကျေးဇူးတဦးတီးရရတယ်ကွာလို့ခွေးကြီးကပြန်ပြောလိုက်တယ်ဒါနဲ့လိုင်ကောင်းတဲ့ခမညာဘလူရောက်လာတာလေငါ့ကိုရေထဲကမင်းဆက်ခဲ့ပြီးတဲ့နောက်ငါခြေကုံလပန်းကြပြီးတောင်ပြင်မှာလှဲ့နေတယ်အဲ့ဒီအချိန်မှာလီချောင်းတင်ပြီးငါကြော်တဲ့အနံ့ရတော့ငါသိပြီဆာလောင်မိတယ်အဲ့ဒါနဲ့အနံ့လာရကူခြေရခံပြီးလိုက်လာခဲ့တာတကယ်လို့ငါသာနည်းနည်းကလေးနောက်ကျသွားမယ်ဆိုရင်တော့အမလီအဲ့ဒါဆက်မပြောပါနဲ့တော့ခမညာအခုပြန်တွေ့ကြရင်တောင်စိတ်သိမ်းထားမိသေးတယ်ခမညာသာနည်းနည်းကလေးနောက်ကျသွားရင်တော့ကျွန်တော်တို့ဒီအချိန်ဆိုရင်တငါသေးကြီးစပြီလို့အယုတောင်ကြမှာမဟုတ်တော့ပါဘူးအမလီတွေ့ပြီကြောက်လိုက်တာခွေးကြီးကသဘောကျပြီးတဟီးဟီးနဲ့ရဲနေတယ်ဒီနောက်တော့သူကလက်တစ်ဖက်ကမ်းပြလိုက်တယ်ချစ်ခင်ရင်းနှီးမှုတင်ဂီတအဖြစ်လက်ဆွဲနှုတ်ဆက်ကြတယ်ပြီးတော့လူချင်းခွဲပြီးကိုလန့်ကူပြန်ကြတော့တယ်ခွေးကြီးကသူ့အိမ်သူပြန်သွားတယ်ပီနိုချီယိုကတော့အနာကအင်္ဂလိပ်တအိမ်စီကိုရှောက်လာခဲ့တယ်အိမ်ရှိမှဖူးကြီးတယောက်နေပူစာလုံးနေတာတွေ့ရတယ်ပီနိုချီယိုကဖူးကြီးကိုမေးလိုက်တယ်အဖိုးအဖိုးတခုလောက်စုံစမ်းပြရစီကောင်းမှဒဏ်ရာရသွားတဲ့ယူဂျင်ဆိုတဲ့ကောင်လေးတယောက်အကြောင်းဘာများကြားမိပါသလဲအဲ့ဒီကောင်လေးကိုတငါတည်းကငါ့စီယူလာပြီးပြုစုကြတယ်ဒါပေမဲ့အခုတော့ဟင်အခုသူတည်သွားပြီပေါ့ဟုတ်လားပီနီချူကလန်ကြားနဲ့မေးလိုက်တယ်ဒီကဖူးကြီးကလီတန်အေးအေးနဲ့ပြန်ပြောတယ်ဟင်သူမတည်ပါဘူးအခုဆိုအိမ်ပြန်ရောက်နေပါပြီဟာတကယ်ပြောတာလားအဖူးတကယ်ပြောတာလားဟင်ဒါဆိုသူ့တန်ရာကသိမပြင်းဘူးပေါ့နော်ဒံရကတော်တော်ပြင်းနေတီလောက်တဲ့ဒံရဂတ်တုဘုံဆောက်ကြီးနဲ့တအားကင်ပေါက်တာကိုအဲ့ဒါဘယ်သူကပေါက်တာလဲအဖိုးသူ့ပေါင်းတဲ့တယောက်ဆိုပဲပီနူချူဆိုတဲ့ကောင်လေးတယောက်တည်းအဲ့ဒီပီနူချူဆိုတဲ့ကောင်လေးကဘယ်သူဖြစ်ပါလိမ့်နော်သူတို့ပြောတော့တော်တော်ဆိုးတဲ့ကောင်လေးဆိုပဲခြေတလုံးအိမ်တိုင်းရှောက်သွားနေတဲ့လူပီလူတွေကလေးတည်းဟာဒါတော့မဖြစ်နိုင်ဘူးလုံးဝမဖြစ်နိုင်ဘူးသူတို့ကတမင်တိတ်ခါချတာပဲမင်းကအဲ့ဒီပီနူရှူကိုသိလို့လားကျွန်တော်နဲ့ရင်းတော့မရင်းနှီးပါဘူးဒါပေမဲ့သူ့ကိုကျွန်တော်တွေ့ဘူးတယ်အဲ့ဒီတော့မင်းကသူ့ကိုဘယ်လိုသဘောရတယ်လဲကျွန်တော်အထင်တော့ဒီကောင်လေးဟာတိတ်ပြီးလိမ္မာပုံရတယ်စာကျူးစားတယ်မိမဆရာစကားနားထောင်တယ်သူ့အဖေကလည်းတိတ်ပြီးချစ်တယ်ပီနူရှူကအဲ့ဒီလိုမျက်နှာပြောင်တက်ပြီးလိမ်ပြောလိုက်ပြီးတဲ့နောက်သူနှာခေါင်းကိုအမတ်မတင်ဆန့်ကြည့်လိုက်တော့နှာခေါင်းကြီးဟာမူလထက်ပိုပြီးရှီးထွက်လာတာတွေ့လိုက်ရတယ်။ဒါနဲ့သူကအလန်တကြအော်ပြောလိုက်တယ်။"အိုးမဟုတ်ဘူး။ကျွန်တော်ပြောတာတွေဘာမှမဟုတ်ဘူး။ကျွန်တော်ဟာအလကားလိမ်ပြောမိတာပါဖို့။ဒ
တကယ်တော့ပြီးနှူးချူကျွန်တော်ကောင်းကောင်းသိပါတယ်ဒီကောင်ကတကယ်လူစုကလေးပါစားလဲကောင်းကောင်းမတင်ပဲအပေါင်းအသင်းနေနဲ့ရှောက်ပြီးပေးတင်းနေတဲ့အကောင်သူကအဲ့ဒီလူပြောလိုက်တော့သူနှခေါင်းကပြန်တူသွားပြီးငကူအတိုင်းပြန်ဖြစ်သွားတယ်ဒီနောက်အဖိုးကြီးကရုတ်တရက်မေးလိုက်တယ်ဒါနဲ့မင်းကဘာဖြစ်လို့တကူလုံးစွစွဖြူးနေရတာလဲအော်အဲ့ဒါလားအဲ့ဒါကစေပြုဒုက္ခသာနေရမှာအမှတ်မတင်သွားမိမိလို့စေပြူတွေပြေးချမ်းကုန်တာပါဒီတော့မင်းအဝတ်စားတွေကရောဘယ်ရောက်ကုန်ပြီလဲလမ်းမှာဓမြတွေနဲ့တွေ့လို့လူယူထားကြတဲ့အဖိုးအဖိုးမှာအပူရှန်ရှိရင်ကျွန်တော်ကိုဒဇုံလောက်မြပါလားဒါမှကျွန်တော်အိမ်ပြန်လို့ရမယ်အဖိုးငါမှလည်းအပူရှန်တော့မရှိဘူးကွယ်ဒါပေမဲ့ဟိုးမှာပဲစီထဲတဲ့အိတ်တလုံးတော့ရှိတယ်ကြိုက်ရင်သွားယူပေါ့ပြီးနူချူကဘာမှမစဉ်းစားမနေတော့ပဲအိတ်ခုံကိုယူပြီးအောက်ကကကြီးနဲ့အပေါက်တပေါက်ဖောက်တယ်ပြီးတော့ဘေးတစ်ဖက်တစ်ချက်ကတပေါက်စီဖောက်ပြီးရှယ်အင်းကြီးဝတ်သူလိုဝစ်လိုက်တယ်သူကဝစ်စားရပြည်တာနဲ့တပြိုင်နက်အချိန်ဖြုတ်မနေတော့ပဲအင်ကူတန့်ပြည်လာခဲ့တယ်ဒါပေမဲ့သူဟာလမ်းလျှောက်လာရင်းနဲ့စိတ်ထဲကမလွန့်တလွန်ဖြစ်လာမိတယ်ရှေ့ကိုတလန့်လန့်ပြည်တိုင်းနောက်ကိုတလန့်ပြန်ဆုပ်နေမိတယ်ဒီအချိန်နည်းနဲ့နှစ်သမီးလေးစီကိုငါဘယ်လိုလုပ်သွားရဲပါမလဲငါ့ကိုမြင်သူဘယ်လိုပြောမှလဲငါဟာတကြိမ်မကနှစ်ကြိမ်တိတိဂရိဖြစ်ခဲ့ပြီဒီဒီကြိမ်တော့ तू ဟာဘယ်နည်းနဲ့မှငါ့ကိုခွင်းလွှတ်နိုင်မှာမဟုတ်တော့ဘူးတကယ်တော့ငါဟာတော်တော်မိုက်မဲတဲ့အကောင်ပဲလိမ့်လိမ့်မှာနေပါတော့မယ်လို့ဂရိပိပြည်တိုင်းဂရိကိုပြန်ဖြတ်ခဲ့တာကြီးပဲအဲ့ဒီလိုစဉ်းစားမိပြီးခြေလန်းလေးလေးနဲ့ရှောက်လာခဲ့တာနောက်ဆုံးနေဝင်ကြိမ်မှာရွာကိုရောက်လာခဲ့တဲ့အဲ့ဒီအချိန်မှာမိုးကြီးလေကြီးကြတာကြောင့်တခြားဘဲမှသွားစရာမရှိတာနဲ့နတ်သမီးကလေးရဲ့အိမ်ကိုပဲလာခဲ့တယ်။ရည်ရွယ်ချက်ကတော့အိမ်ရောက်တဲ့အခါတကားခေါက်ဝင်ပြီးတောင်းတမှန်မှန်နဲ့တညာတက်ခုခွင်တောင်းမဲ့ပေါ့။ဒါပေမဲ့အိမ်တကားဝရောက်တော့သူကတကားမခေါက်ရဲဘူး။အလူလူကြောက်နေမိတယ်။လက်ပြမလုံဖြစ်နေမိတယ်။ဒါနဲ့နောက်ပြန်လှည့်ပြီးခလန်းလန့်ကိုပြေးလာခဲ့တယ်။ပြီးတော့ရဲစိတ်သွင်းပြီးတကားနာကိုထက်လာပြန်တယ်။ဒီဒီချိန်မှလည်းတကားမခေါက်ရဲဘူး။ဒါနဲ့နောက်ကိုပြန်လှည့်လာခဲ့ပြန်တယ်။ပြီးတော့တကားနာကူပြန်လာပြန်တယ်။တကားမခောက်ရဲတာနဲ့နောက်ကူပြန်ဆုပ်သွားပြန်တယ်။ဒီလိုနဲ့လေးချိန်မြောက်တော့မှတကားခောက်တန်ချောင်းကိုကမ်းပြီးတုံတုံရီရီနဲ့အသာကလေးထူလိုက်တယ်။ပြီးတော့သူရက်ဆောင်နေတယ်။ဘာမှထူးကြမလာဘူး။ထပ်ပြီးရက်ဆောင်တယ်။နောက်ပြီးနာယူဝက်လောက်ရက်ဆောင်ပြီးတော့မှအမောဆုံးလေးတကပရင်းပေါက်ပွင့်လာတယ်။အဲ့ဒီနောက်ခေါင်းကလင်းအောင်တိတိကလေးထွက်နေတဲ့ပက်ကြီးကြီးဒီကောင်ပရင်းပေါက်ကထွက်ကြည့်ပြီးဟေးညာကြီးမင်းကြီးအချိန်မီတော့လူလေနတ်သမီးကလေးရှိပါသလားခမညာရှိပါတယ်ဒါပေမဲ့အိတ်နေတယ်သူ့ကိုတွားနှုတ်လို့မဖြစ်ဘူးဒါနဲ့မင်းကဘယ်သူလဲကျွန်တော်ပါခမညာဘာကျွန်တော်လဲကွာပီနူချူပါခမညာဘယ်ကပီနူချူလဲနတ်သမီးလေးနဲ့အတူတူနေတဲ့ရုပ်သေးရုပ်ကလေးပါအိုးဟုတ်ပြီခဏဆောင်အောင်ငါခုချက်ချင်းဆင်းလာပြီးတကားဖွင့်ပြီးမယ်မြန်မြန်လုပ်ပါခမချမ်းလုံးလို့ကျွန်တော်တည်ရပါတော့မယ်ငါကပက်ကြည့်ပါကွာပက်ကြည့်ဒီဟာမြန်မြန်လာလို့မရဘူးဆိုတာမင်းမသိဘူးလားဒီလူနဲ့တနာကြီးကြားသွားတယ်နောက်နှစ်နာရီကြားသွားတယ်ဒီအချိန်ထိတကားကပွင့်မလာသေးဘူးအဲ့ဒီအချိန်မှာပီနူချီဟာအေးတဲ့ကြောင့်ခိုက်ခိုက်တုံးပြီးတည်လူမတက်ဖြစ်နေတာကြောင့်သူ့ကိုယ်သူရဲစစ်သွင်းပြီးတကားကိုခမျက်မြန်ကလေးထူလိုက်ပြန်တယ်ဒီခါတတိယတက်ကဗရင်းဘောက်ကပွင့်လာပြီးစောစောကပက်ကြီးကခေါင်းပြူကြည့်တယ်။ဒါနဲ့ပီနူချူကလမ်းမော်ကရက်ပြီးអော်လိုက်တယ်။ကျွန်တော်ကိုတနာပါအောင်ခမညာ။ကျွန်တော်ဒီနေရာမှာရက်နေတာနှစ်နာရီတောင်ရှိသွားပါပြီ။ဆက်ပြီးရက်နေရင်ကျွန်တော်အေးအေးပက်ပြီးသေးရပါတော့မယ်။ကျွန်တော်ကိုတနာပါခမညာ။ဒီတော့ပက်ကြီးကြီးကလေးတန်အေးအေးနဲ့လူကလေးငါကပက်ကြီးပါကွာ။ပက်ကြီးကြီးကအမြဲတမ်းနှိကွိနေကြတယ်ဆိုတာမင်းမသိဘူးလားလို့ပြန်ပြောတယ်။အဲ့ဒီလိုပြောပြီးပရင်းပေါက်လေးပြန်ပိတ်သွားတော့တယ်မကြခင်မှာပဲရွာထဲကနာယီကြီးကည12နာရီထိုးတံပို့ထွက်လာတယ်ပြီးတော့တနာယီနောက်နှစ်နာယီဒါလည်းတကားကပွင့်မလာသေးဘူးပိတ်လျက်ပိတ်လျက်ပဲနောက်ဆုံးတော့ပီနူချီကစိတ်မရှိတော့ဘူးဒါနဲ့သူကစိတ်ပေါက်ပြီးတကားကတန်ချောင်းနဲ့တကားကိုတအားထုမယ်လို့ရွေလိုက်တော့တန်ချောင်းဟာငရှင်ဖြစ်သွားတော့တယ်ဒီလိုနဲ့ငရှင်ဟာသူ့လက်ထဲကချောကနဲ့ထွက်သွားပြီးလမ်းမီးကရင်မြောင်းတဲ့ခုန်ဆင်းပြောက်ွယ်သွားတယ်
အမေအမေတဲဟုတ်ပါလားတန်ချောင်းထွက်ပြေးတယ်ပေါ့လေဒါဆိုတကားကိုခြေနဲ့ပိတ်ကံမယ်သူကအဲ့ဒီလိုပြောပြီးနောက်ကိုခလန်းလန်းပြန်ဆုပ်လိုက်တယ်ပြီးတော့တကားစီကိုတကားပြေးသွားပြီးခြေထောက်နဲ့ကမ်းပြစ်လိုက်တယ်အဲ့ဒီအခါခြေထောက်တစ်ဖက်တကားကြားထဲဝင်သွားပြီးပြန်တော့လို့မရတော့ဘူးလေခြေထောက်ကတကားကြားထဲမှာတန်နဲ့ရိုက်ထားသလိုဆွဲနေပြီပြီးနူချီိုလေးခင်ဗျာဘလောက်စစ်စင်းရဲ့လိမ့်မလဲသူ့ခြေထောက်တစ်ဖက်ကမြေကြီးပေါ်မှာနောက်တစ်ဖက်ကတကားကြားထဲမှာညက်ပြီးမူးလင်းတဲ့အထိဒီလိုပဲနေရရှာတော့တယ်။နောက်ဆုံးမူးလင်းတော့တကားပွင့်လာတယ်။ပက်ကြီးကြီးကလေးတဲ့တိုက်ပေါ်ကနေပြီးတကားဝအထိ9နာရီတိတိဆင်းလာခဲ့ရတယ်။တကားဝရောက်တော့တကူလုံးချွေးတွေပြန်နေပြီ။ဟေ့ကောင်လေး၊မင်းချီရောက်တဲ့ဘက်တကားကြားထဲမှာထိုးပြီးဘယ်လိုလုပ်နေတာလဲ။ပက်ကြီးကြီးကရဲပြီးမေးလိုက်တယ်။ကျွန်တော်ချီတော့တကားကြားမှာမတူဆညက်နေတာကျေးဇူးပြုပြီးဖြုတ်ပေးပါဦး။လူကလေးဒါကငါ့အလုပ်မဟုတ်ဘူး။လက်သမားလို့ငါကဘယ်တော့မှလက်သမားမလုပ်ခဲ့ဘူးကွယ်ဒါဆိုနတ်သမီးကလေးစီမှာအကူအညီတောင်းပါဦးနတ်သမီးကလေးအိတ်နေတယ်သွားနှုတ်လို့မဖြစ်ဘူးဒါဖြင့်ကျွန်တော်တနေ့လုံးဒီလိုပဲနေရတော့မှလားနေရတော့မှပေါ့မင်းပြင်းမြေကြီးပေါ်သွားနေကြတဲ့ပရောစိတ်တကူတကောင်းစီလျှောက်ပြီးရေတွက်နေပေါ့ကျွန်တော်ကတခုခုတော့ကြွေးပါဦးကျွန်တော်စာလုံးလို့သိရပါတော့မယ်ပေါင်းပြီငါချက်ချင်းယူလာခဲ့မယ်ပက်ကြီးကြီးကအဲ့ဒီလိုပြောပြီးပြန်ဝင်သွားလိုက်တာနောက်3နာရီတိတိကြာတဲ့အခါမှာခေါင်းပေါ်မှာဗန်ဒပန်တင်ပြီးပြန်ထွက်လာတယ်ဗန်ထဲမှာတော့ပေါင်မုံရဲ့ကြက်သားကျော်ရဲ့ပြီးတော့ဇီးသီးရဲ့ပါလာတယ်ကဲဒါမင်းအတွက်နသမီးလေးကပေးလိုက်တာစားစရာတွေမြင်လိုက်ရတော့ဘီနူချူလေးတိတ်ပြီးဝမ်းသာသွားတာပေါ့ဒါပေမဲ့စားစရာတွေကိုတစ်ခုစီယူကြည့်လိုက်တဲ့အခါကျတော့သူ့အကြီးအကျယ်စိတ်ပြက်သွားရတော့တယ်ဘာဖြစ်လို့လဲဆိုတော့စားစရာတွေကတကယ်စားစရာမှမဟုတ်ဖဲကူပေါင်းပေါင်းကပလတ်စတစ်ဖြစ်နေတယ်ကြက်ကြော်ကဆက်ကူဖြစ်နေတယ်ပြီးတော့ဇီးသီးကလည်းကြောက်ခဲတွေဖြစ်နေတယ်ဒါနဲ့သူဟာစိတ်လက်ပြက်ဒေါသလည်းထွက်ပြီးလင်မန်းကိုရောအစားအစာတွေကိုပါလွှင့်ပြစ်မလို့စိတ်ကူးလိုက်တယ်ဒါပေမဲ့စိတ်သာရှိပြီးကိုကမပါတော့ဘူးသူဟာအစားလွန်ပြီးတိတ်ကူအားနဲ့နေရကြောင်နေရမှာပဲမိုက်ခနဲ့ခွေရင်လဲကျသွားတော့တယ်သူသတိရလာတော့ဆိုဖာကလထိုင်ပေါ်မှာလှဲနေတာတွေ့ရတယ်။နသမီးလေးကသူ့အပေါ်ကကူကူကန့်ပြီးပြောနေတယ်။ဒီဒီချိန်တော့မင်းကခွင့်လို့အောင်မယ်။နောက်တစ်ချိန်ဆိုရင်တော့မင်းတိုင်းနဲ့မင်းကန်ခံပြီးတော့ဘီနူရှူကသူ့အမကိုဝန်ချတောင်းမယ်နဲ့။ဒီနေ့ကစပြီးကောင်းကောင်းမွန်မွန်နေထိုင်ပါတော့မယ်။ကြောင်းလဲမှန်မှန်တက်ပါတော့မယ်ဆိုပြီးအချင်းချင်းဂရီပေးတယ်။ဒါနဲ့နသမီးလေးကသူ့ကိုပြန်လက်ခံလိုက်တယ်။ဒီလိုနဲ့ပီနူချီဟာသူဂရီအတိုင်းတနစ်ပလုံကြောင်းမမှန်တက်ပြီးစာကူကျူးစားတင်တယ်။စာမူအတိုင်းမှာပထမဆွဲပြီးဒီကြောင်းလုံးမှာအတော်ဆုံးကြောင်းသားဖြစ်နာမည်ထွက်လာတယ်။အကျင့်စာရိတ်တာကလည်းချင်းနဲ့ဆရာကောင်းလောက်အောင်ကောင်းမွန်လာပြီးလူတိုင်းကချီးကျူးရတဲ့လူလိမ္မာကလေးတယောက်ဖြစ်လာခဲ့တယ်။ပီနူချီကလေးလိမ္မာလာတဲ့အတွက်နတ်သမီးကလေးအနေနဲ့ဘလောက်ဝမ်းသာလိမ့်မယ်ဆိုတာတွေးလို့သာကြည့်ကြပြီးတော့တနေ့တော့နသမီးကလေးကပီနူချီကိုပြောတယ်။မနှက်ပြန်ကြရင်မင်းဆန္ဒပြတော့မယ်လူကလေး။အမေဘာကူဆူလူလာလဲရင်။ဩတခြားမဟုတ်ပါဘူး။မင်းကအခုလူယူသေးယုတ်ကလေးဘဝနဲ့နေရတာကိုမကြိုက်ဘူးမဟုတ်လား။ဒါကြောင့်မနှက်ပြန်ကဆိုရင်မင်းဟာတကယ့်လူသားလေးဘဝကိုကူးပြောင်းရတော့မယ်လို့ပြောတာ။ဒီစကားကိုကြားလိုက်တဲ့အခါပီနူချီကလေးဟာဝမ်းသာလွန်းလို့ထခုန်မိတယ်။သူဘရောက်ပြောလိုက်မယ်ဆိုတာတွေးကြည့်ရင်သိနိုင်ပါတယ်ဒါနဲ့မနှက်ပြန်မှာသူ့ရဲ့ဘဝအပြောင်းထိမ့်မဲ့အတွက်အဲ့ခံမိုးကြီးတစ်ခုလှုပ်ဖို့သူ့မိတ်ဆွေចောင်းသူចောင်းသားကလေးတွေအားလုံးကိုဖိတ်ဖို့စီစဉ်ကြတာပေါ့အဲ့ခံမွေးကလာရောက်ကြတဲ့ကလေးတွေကိုကျူးမွေးဖို့အတွက်မလိုင်ပြည့်နဲ့ကော်ဖီ200နှစ်ဖက်ထောပတ်တုပ်ပေါင်းပေါင်း400ကိုလည်းအစင်သင့်ပြုတ်လုထားဖို့နတ်သမီးလေးကစီစဉ်ထားတယ်မနှက်ပြန်အဖြစ်ဘီနူချူရဲ့တသက်တာမှာပျော်စရာအကောင်းဆုံးနေရုနေမြတ်ကြီးဖြစ်တော့မှသေချာနေပြီပေါ့ဒါပေမဲ့သူခမညာကန်ဆိုးကျင်တော့မျောလင့်ထားတယ်လို့မဖြစ်ခဲ့ရှာပါဘူးကလေးတွေဟုတ်ကဲ့ပါအပိုင်းရှိကလေးကိုဒီမှာပဲခိတရနာဝင်ပြုပါခမညာလာမယ့်အပိုင်းကူကလည်းစောင့်မျှော်ပြီးအားပေးကြပါအောင်ခမညာအောင်စိမ့်နဲ့ပါဝင်ပေးကြတော့ကလေးကံများအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်တော်လန်ပြည်သူပြည်သားများအားလုံးအန္တရာယ်ကင်းကျန်းမာကြပါစေခမညာ